Hello, I'm Mingla. MITDC, Commander Nivia, Chosulai Pare, Yamaro, Manasum of Pare, Yamati Nivia with the Maro, Microsoft and House of the Mars, species, to species, Fila and Randa, calculate formula in the best way, how you with the Marchi Pare, Golium Jabba, my you don't go, how I make, how I be no side type of the who thought you about me. No green is an abuse of be like bar. My Salia like Pare, Salia like solution is own go. Speed to species will obey me, Yalima. Lúc mấy hai liều như số sẽ làm bài thảo lại bảo đó thì sẽ làm bài thảo lại mẹ mà bây giờ chỉ nó find with mà mẹ find option số này đi mà કોઈ accept to was ဆိုရှိပါတယ်ကို accept to ပါထဲမှာဒီလိုမျိုး formula command ဆိုရင်ဒီလိုမျိုးပုံစံမျိုးပေါ်ပါတယ်ဒီညဒီမှာ all command ကိုရေးပြလိုက်ပါမယ် speed ကိုလိုက်ရှာမယ် speed ထဲမှာS နဲ့စတဲ့နေရာလေးစာလုံးတန်းလေးမှာ speed ကိုလိုက်ရှာလိုက်ပါမယ်ဒီမှာ speed ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ရှင်တော့ F ကိုနှိပ်ပြီးလိုက်ပါဒီညာလေးမှာရောက်လာပြီဆိုလို့ရှိရင် okay နှိပ်ပြီးတော့ရှင်တော့ဒီပိုင်းလေးမှာဒီမှာ speed ပုံစံ speed/test ဆိုပြီးပြပါတယ်ဒီမှာကိုရေစိုးလုံးမဲ့ဟာလေးကို select မှတ်လိုက်ပါselect မှတ်ပြီးတော့ဒီညလေးကိုဒီမျိုးနှိပ်ပြလိုက်မယ်နှိပ်ပြလိုက်လို့ဆိုလို့ရှင်တော့ဒီညမှာ select မှတ်ထားတဲ့စာကြောင်းလေးကိုသူကဖတ်ပြပေးတော့မှာဖြစ်ပါတယ် Bill Gates. William Henry Gates, 3, born in 1955, American business executive, chairman, and chief executive officer of the Microsoft Corporation, born in Seattle, Washington. Gates co-founded Microsoft in 1975 with Paul Allen, high school friend and partner in PC. ကို select မှတ်ပေးထားတဲ့နေရာလေးထိပဲသူကဖျက်ပြပေးတော့ဖြစ်ပါတယ်ဒီလိုမျိုးစာကြောင်းလေးကနေပြီး select မှတ်ပြီးတော့လုပ်လို့ရတယ်လို့ကိုကရေးပြီးတော့လဲစာရေးပြီးတော့လဲတစ်ခုလုပ်လို့ရပါတယ်ဒီညလေးမှာ control enter နဲ့စာတွေ့ယူလိုက်ပါယူပြီးတော့ရှင်စာရေးလိုက်မယ်မျိုးစာရေးပြီးတော့လဲဒီမျိုး select မှတ်လိုက်မှတ်ပြီးတော့ရှင် sorry control enter နဲ့ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့ရှင်တော့ညလေးပဲ select မှတ်ပြီးတော့ရှင်နေရာမှာဒီသင်ခန်းစာလေးကိုဒီမျိုးနှိပ်ပေးလိုက်ပါ YANGON Online University. နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကိုရေးထားတဲ့စာပဲဖြစ်ဖြစ်ဥပမာစာရွက်တဲနဲ့ယူထားတဲ့စာရွက်လေးပဲဖြစ်ဖြစ်စာလုံးလေးကို select မှတ်တဲ့စာလုံးလေးကိုသူကဒီသင်ခန်းစာလေးကိုနှိပ်ပေးလိုက်တာနဲ့တပြိုင်တည်းဖတ်ပြပေးတော့ဖြစ်ပါတယ်ဒါကြောင့် speed to species ကိုပြပြပေးတော့ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ filler and random ကောလုပ်ဖို့ရတဲ့ဒီညလေးမှာစာရေးတွေ့ယူလိုက်မယ် control enter နဲ့စာရေးတွေ့ယူပြီးတော့ရှင်တော့Lauren 5,5 ဆိုပြီးရေးထားပါတယ်ဒီညလေးမှာ5ကကြောက်စာပိုက်5ပိုက်ရဲ့စာကြောင်းလေး5ကြောင်းရင်ဆိုပြီးတော့သူကယူထားပါတယ်ယူထားပြရင်တပြိုင်တည်းဒီကောင်ကို enter ခောက်ပြီးလိုက်ပြီဆိုတာနဲ့နည်းနည်းလေးထုံပြလိုက်ပါညလေးမှာသူကစာပိုက်လေးပေးတော့ပါတယ်စာကြောင်းလေးကဒီမှာ
စာကြောင်းလေးက9ကြောင်းပြီးတော့ချင်းစာဘက်က9ဘက်ပေးထားပါတယ်ဒါကြောင့် Lauren တွေကနေလောက်တာဖြစ်ပါတယ်ဒီကောင်ကိုကဆက်လက်မှတ်ပြီးတော့တတိလုပ်လိုက်မယ်ကြိတ်ပြီးတော့ရှင်တော့ဒီနံလေးကိုစာလုံးကိုနည်းနည်းစိုက်အသေးလုပ်လိုက်ပါမယ်အသေးလုပ်ပြီးတော့ရှင်နောက်ထပ်စာကြောင်းကြောင်းရေးပါမယ်ရေးပြီးတော့လည်းတပြန်နဲ့ဒီမှာအနောက်ကိုခောက်ပြလိုက်ပါနိုင်လိုက်တာစာပိုက်၄ပိုင်းနဲ့စာကြောင်းလေး3ကြောင်းစီရေးလိုက်ပါတယ်ရေးလိုက်တာကိုအနောက်ခောက်တိုင်းတပြန်နဲ့ဒီနံလေးမှာသူကစာပိုက်လေး၄ပိုင်းနဲ့စာကြောင်းလေးတွေကိုပြပြပေးတော့ဖြစ်ပါတယ်ကွန်ထရိုးလေးနဲ့ဆက်လက်မှတ်ပြီးတော့ delete ကိုနှိပ်ပြလိုက်ပါနောက်တစ်ခုအနေနဲ့ကြောက် calculate ဆိုတဲ့နေရာလေးကိုမလုပ်ခင်မှာဒီမှာဒီကောင်လေးကို zoom လေးကနေပြီးတော့နည်းနည်းချက်ပြလိုက်ပါမယ်ချက်ပြီးတော့ရှင်တော့ file ထဲကိုဝင်မယ် file ထဲကနေပြီးတော့ option ဆိုတဲ့နေရာလေးမှာကိုယ့်ရဲ့ဆက်တူပါကိုရွေးပြလိုက်ပါမယ် formula command ဆိုတဲ့နေရာလေးမှာ all command ကိုရေးပြလိုက်မယ်ဝီလီနဲ့တို့လာပြီးတော့ calculate ဆိုတဲ့ဟာလေးကိုသတ်မှတ်ပြလိုက်ပါပြီးတော့ရှင်တော့ F ကိုနှိပ်ပြလိုက်ပါ okay ဒီနေရာလေးမှာမှတ်လိုက်တဲ့တပြိုင်တည်းဒီဘာနဲ့လေးမှာသူကပေါ်လာဖြစ်ပါတယ်တင်ကနလေးနဲ့ပြထားပါတယ်ဒီကောင်ဆက်လက်မှတ်လိုက်ပါမှတ်ပြီးတော့တပြိုင်တည်းဒီတင်ကနလေးကိုရေးပေးလိုက်ဒီမှာနောက်ထပ်တစ်ခုထပ်ရေးကြည့်ပါမယ် file ရေးထားတဲ့ဟာကိုဆက်လက်မှတ်ပြီးတော့ရှင်တော့မျိုးရေးပြီးတော့ရှင်ဒီမှာ 5 into 2လို့ရေးထားတဲ့အတွက် the result of the calculation ဆိုပြီးတော့ဒီနေရာလေးမှာပြပါတယ်နောက်တစ်ခေါက်ထပ်လုပ်ကြည့်လိုက်မယ်ဒီမှာဒီနေရာလေးမှာ the result ဆိုပြီးတော့ is 10ဆိုပြီးတော့ပြပါတယ်နောက်ကြောင့် calculate တက်ချက်တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ဒီနေရာလေးမှာရှိရဲ့ formula in the table formula in the table လုပ်ပြရန်အတွက်ဒီကောင်လေးအရင်ဆုံး delete လုပ်လိုက်မယ်လုပ်ပြီးတော့ရှင် insert ထဲဝင်ပါမယ် insert ထဲကနေပြီးတော့ဇယားကွက်လေးဆွဲမယ် table ဆိုတဲ့ဟာလေးကိုယူလိုက်ပါနောက်ရေးပြလိုက်မယ်ရေးပြီးတော့ရှင်တော့ဒီဇုံမလေးကနေပြီးနည်းနည်းချက်ပြလိုက်ပါမယ်ချက်ပြီးတော့ရှင်တန်းဆိုပြီးတော့တက်ပါလေးနဲ့ခေါ်လိုက်မယ်တန်းဒီနေရာလေးမှာပေါ့နော်ကိုကတက်ချက်ချင်မယ်ဆိုလို့ရှိရင်တော့ဒီမှာဇယားကွက်လေးဆွဲလိုက်တိုင်းတစ်ပြိုင် insert ထဲကနေပြီးတော့ဇယားကွက်လေးဆွဲလိုက်တယ်ပေါ့နော်ဆွဲလိုက်တိုင်းတစ်ပြိုင်နဲ့ဒီနေရာလေးမှာ design layout ဆိုပြီးတော့ဒီမှာဘိုင်းလေးကြာလာပါတယ်ကြာလာတဲ့အခါကျရင် layout ထဲဝင်မယ်ဝင်ပြီးတော့ရှင်တော့ဒီမှာစာရေးထားတဲ့ဟာကိုကိုက formula ဆိုပြီးနှိပ်ပြလိုက်မယ် formula ဆိုတဲ့နေရာမှာ stand ဆိုပြီးတော့ left left ဆိုပြီးပေါ်ပါတယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြလိုက်တဲ့တစ်ပြိုင်နဲ့ဇယားခွက်ထဲမှာရှိရဲ့ကဏ္ဍလေးတွေကိုကဘယ်ဘက်ခြမ်းမှာရှိရဲ့ကဏ္ဍလေးတွေကသူ့လိုလို formula ကိုနှိပ်ပြီးတော့နဲ့ auto ပေါင်းပေးတော့ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ဒီနေရာမှာထပ်လုပ်ကြည့်ပါမယ်တက်ပါလေးနဲ့ခွန်လိုက်မယ်ဟုတ်သားရှင်တော့ formula တွေကိုလာမယ်လာပြီးတော့ sum above ဆိုတဲ့နေရာလေးမှာမျိုးနှိပ်ပြလိုက်ဆိုရင်တော့အခုန formula ဆိုတဲ့နေရာမှာ above ဆိုပြီးပြထားတဲ့အတွက်အပေါ်ကဟာဝယ်ပြောင်းပြီးတော့ဖြစ်ပါတယ်တကယ်လို့ကိုက sunless ပြီးရေးချင်တယ်ဆိုလို့ရှိရင်တော့ဒီနေရာလေးမှာလည်းရေးပြလို့ရပါတယ်ဒီကောင်ကို
အပတ်မလို့အပေါ်ဟာလေးပဲပြောင်းပြီးတော့ဖြစ်ပါတယ်လက်ဆိုပြီးရေးပြလိုက်မယ်ရေးပြီးတော့ရှင်တော့ကဒီကောင်မရေးပေးခင်မှာအရင်ဆုံး delete လုပ်လိုက်ပါလုပ်ပြီးတော့မှ formula ထဲဝင်မယ်โอเคနှိပ်ပြလိုက်ပါဒီမှာဆန်းကနေပြီးတော့ left ကိုရေး left ဒီ left ဆိုရေးပြလိုက်တာနဲ့ပြိုင်နေဒီမှာဘေးဘက်ချမ်းမှာရှိရဟာလေးကိုသူကပေါင်းပြီးတော့ဖြစ်ပါတယ်တကယ်လို့ဒီကောင်ကို formula တွေကိုထပ်ဝင်မယ်ဝင်ပြီးတော့ရှင်တော့ဒီကောင်ကို delete လုပ်လိုက်မယ်ဒီလိုပြီးတော့မှ formula တွေကိုဝင်ပြီးတော့ရှင် set address ဆိုပြီးပေးထားတဲ့ဟာကို okay နှိပ်လိုက်ပြီဆိုတာနဲ့အပေါ်ကဟာလေးကိုဘောကဟာလေးပဲပေါင်းပြီးတော့ဖြစ်ပါတယ်ဒီဘေးဘက်ချမ်းရတဲ့လေးကိုကိုကပေါင်းပြီးခြင်းနေဆိုလို့ရှိရင်တော့ formula တွေကိုဝင်လိုက်ပါ formula ထဲမှာရှိရဲ sum left delete ဆိုပြီးရေးပြရမှာဖြစ်ပါတယ်ရေးပြီးတော့မှ okay ကိုနှိပ်ပြီးတော့မှဘေးဘက်ချမ်းမှာရှိရဲစာလုံးလေးကိုခဏလေးကိုသူကပေါင်းပြီးတော့ဖြစ်ပါတယ်ဒါကြောင့် formula index table လေးကိုပြပြပြီးတော့ဖြစ်ပါတယ်ဒါဆိုရင်ဒီအပေါ်ဆုံးက speed ကြောင်းရဲ့ failure event calculator formula index table ဆိုတဲ့ဟာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်